ညာရှင်ရဲ့ကျေးဇူးတော်ကြောင့်ပဲဆက်လက်ပြီးတော့ဝိညာဉ်ပဂရီအကျိုးဆိုတဲ့အခေါင်းစဉ်နဲ့ဆက်လက်ခွန်အားယူဖို့ဖြစ်ပါတယ်ကျွန်တော်ဒီညာနဲ့ပတ်သက်ပြီးတော့ကလတိအခန်းကြီးကျွန်တော်တို့ငါအញ្ញန်23နဲ့25ကိုဖတ်ချင်တယ်ဝိညာဉ်ပဂရီအကျိုးမူကားချက်ချင်းဝမ်းမြောက်ချင်းညင်သက်ချင်းစိတ်ရှိချင်းကျေးဇူးပြုချင်းကောင်းမြတ်ချင်းတက်ဆာဆောင်ချင်း နုညံ့တင်မွေချင်းကာမဂုဏ်ချုပ်တီချင်းပေတီထို့သောသောအချင်းကိုအဘယ်တရားမျှမမြတ်တာဒီကနေ့ကျွန်တော်တို့ဟောလာခဲ့တာဒီတပတ်ဆိုလို့ရှိရင်ဟိုနုညံ့တင်မွေချင်းဆိုတဲ့ခေါင်းစဉ်နဲ့ခွန်အားယူဖို့ဖြစ်လာတယ်ဟောပတ်ကနေကျွန်တော်ဟောလာတာကချက်ချင်းဝမ်းမြောက်ချင်းညီတက်ချင်းစိတ်ရှိချင်းကျေးဇူးပြုချင်းကောင်းမြတ်ချင်းသက်စာဆောင်ချင်းလွန်ခဲ့တဲ့ပတ်တိဆိုတော့ဒီနေ့တော့နုညံ့တင်မွေချင်း ကျွန်တော်တို့နုညံ့တင်မွေချင်းဆိုတဲ့စကားလုံးကအင်္ဂလိပ်လိုတော့သူတို့ gentleness ဒါမှမဟုတ် meekness ဆိုပြီးတော့သူတို့ဘာသာပြန်လည်းရှိတယ်ကျွန်တော်တို့က meekness ကိုပို့တဘောကြတယ်ဘာဖြစ်လို့လဲအဲ့ဒီဆိုတော့ meekness ဆိုတာကနုညံ့ခြင်းကိုပို့ပြီးတော့ပုံဖော်တယ် gentleness ဆိုတာကယဉ်ကျေးတင်မွေတာကိုပဲပြောတယ် meekness ဆိုတာကနုညံ့တင်မွေတာကိုပြောတယ် ကျွန်တော်တို့ဂရိလိုတော့ဒီဟာက prouse လို့သူတို့ရေးထားတာတွေ့ရတယ်ဆိုဆရာကြီးဂျူဒန်ကလည်းပဲနုညံ့တင်မွေ့ခြင်းလို့ဘာသာပြန်တာတော်တော်လေးကိုကောင်းတယ်ဒီဟာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီမနက်ဆိုလို့ရှိရင်အချက်၃လေးချက်လောက်နဲ့ခွန်အားယူဖို့အားလုံးကိုတိုက်တွန်းခြင်းပထမဆုံးအနေနဲ့ဒီနုညံ့တင်မွေ့ခြင်းကတခင်ခရစ်တော်ကိုယ်တိုင်ကတွင်တင်တဲ့အမှုဖြစ်တယ်ဆိုတာနံပါတ်၁ဒီသိစေခြင်း ရှင်မာတဲ့အခန်းကြီး9အငယ်9ထဲမှာစိတ်နုညံ့တင်မွေတော်သူတို့ဒီမင်္ဂလာရှိကြ၏။ဒီတခင်ခွတ်တော်ကိုယ်တိုင်ကတွင်တင်စရာတွေအများကြီးထဲမှာဒီမင်္ဂလာနဲ့ပတ်သက်တဲ့အမှုတစ်ခုဖြစ်တဲ့နုညံ့တင်မွေခြင်းဆိုတာသူတင်ပေးတယ်။ကြည့်ကျွန်တော်တို့ကတော်လို့တက်လို့မင်္ဂလာရှိတာမဟုတ်ဘူး။ခွန်အားရှိလို့ဗလာရှိလို့မင်္ဂလာရှိတာမဟုတ်ဘူး။သူများထက် တာလို့မင်္ဂလာရှိတာမဟုတ်ဘူးနုညံ့တင်မွေတို့သူတို့ဒီမင်္ဂလာရှိခရစ်တော်ကိုယ်တိုင်ကနုညံ့တင်မွေတဲ့လူတိုင်းမင်္ဂလာရှိတယ်ပြီးတော့ကိုအမွေခံရမယ်လို့ရှင်မတဲ့ငါးတဲ့မှာသူပြောတာဒါမဲ့ကျွန်တော်ဆက်လို့ပြီးတော့မေးခွန်းမရပါဘူးအဲ့ဒီနုညံ့တင်မွေခြင်းဆိုတာဘာလဲပေါ့နော်မင်္ဂလာရှိတာတော့မှန်တယ်ဝိညာဉ်နုညံ့တင်မွေခြင်းရဲ့အကျိုးတစ်ခုကနုညံ့တင်မွေခြင်းရဲ့အကျိုးတစ်
ကျွန်တော်တို့အရှင်းဆုံးကတော့သခင်ခရစ်တော်ရဲ့အသက်တာပဲသခင်ခရစ်တော်ရဲ့အသက်တာအแทမှာကျွန်တော်တို့နုညံ့တည်မွေ့ခြင်းဆိုတာဘာလဲဆိုတာခရစ်တော်ကိုယ်တိုင်ကလည်း exemplifies သက်တည်ပြသွားတာကျွန်တော်တွေ့ရရှမာသဲအခန်းကြီး7အငယ်78 79ကျွန်တော်တို့20ထိဖတ်မယ်ဆိုလို့ရှိရင်တွေ့ရအဲ့အแทမှာဘာပြောလဲဆိုတော့ငါရွေးချယ်တော်ငါကျွင်ရင်ငါနှစ်သက်မျက်နှာသောသူကိုကြည့်ရှုလောထိုသူ၏အပေါ်၌ငါဝိညာဉ်ကိုငါတည်ဆင်းမည်သူသည်လူအမျိုးမျိုးတို့ကိုတရားပေးလိမ့်မည်နူညံ့ခြင်းရှစ်ကြောခြင်းကိုမပြုမူ၍လိုင်းခေ၌သူ၏အတိုင်းကိုအဘယ်သူမျှမကြားစေရနင်းနယ်ရဲ့ရှိသောကျူပင်ကိုမချိုးမိခိုးများသောမိစာကိုမတတ်တရားသည်အောင်မြင်ခြင်းသို့ရောက်မည်အကြောင်းစီရင်လိမ့်မည်တဘောကြဒီကကျွန်တော်ကsoft power လို့တော့နာမည်ပေးခြင်းနုညံ့ပြော့ပြောင်းတဲ့တကူကြည့်ကျွန်တော်တို့ကတခါတလေနုညံ့တင်မွေးရှင်ကိုကျွန်တော်တို့ကပြော့ပြောင်းခြင်းညံ့ဖြင်းခြင်းအတုံးမကြားခြင်းလို့ထင်တာလူတယောက်ကအရန်ပြော့တယ်အရန်နုညံ့တယ်ဆိုလို့ရှိရင်ဒီလူကတော့မဖြစ်သေးပါဘူးလို့ကျွန်တော်တွက်ထားတာမဟုတ်ဘူးခရစ်တင်ခရစ်တော်ကိုကြည့်သူကငင်းခုန်ခြင်းမပြုတ်ဘူးသူထက်ငါတော်တယ်မပြောဘူးခေကျော်ချင်းမပြောမတော့ဘူးသူမိုင်းတဲ့အကြောင်းတွေကိုဟစ်អော်ပြီးတော့မှသူတော်တဲ့အကြောင်းတွေတက်တဲ့အကြောင်းတွေကိုမပြောဘူးသူ့ရဲ့အတိုင်းကိုတော်မှအဘယ်သူမျှမကြားဘူးနင်းနဲ့လက်ရှိတဲ့ဂျူပင်မချိုးဘူးဂျူပင်นี่ဆိုတာကမြစ်ပင်တစ်မျိုးလို့ပြောလို့ရတယ်အင်မတိုင်မှအာပြောပြီးတော့မှနုညံ့တဲ့အပင်ဖြစ်တယ်ချိုးရတာဖြစ်စီရတာရမ်းလွယ်တယ်ဒါပေမဲ့တခင်ခရစ်တော်ကသူတွိုင်းရင်လာရင်တဲ့ကျူပြုံချိုးလားမချိုးဘူး
那都记吧哦，米库米到米萨古么的，米萨个米库米尼嘛咯，米刚刚嘛老母说了对不？得看路尼嘛是哪的米萨，阿么西罗的米萨，这个右边罗嘛北边罗，南边罗都是阿罗么罗乌，就那罗不山的里呢，风来呢，地段么哈，米库里边米尼的米萨，阿达来巴罗嘞，么达不？蓝莓个路里，啊，白开那路里，顺了开那路里，阿别深夜内的路里，得路些些偏内的路里，西班山呀，威尼班山呀，阿内内的路里个，得看看到个，南边咯，一色边咯，漳州边咯，么十三路，不老老嘞，都路里个么臭，么偏西，么大白呢，十三，你阿别阿大偏多呢，一路路年得莫边么八撇嘞。这牙骨肉白的，有没有这个骨？面他们炒的，这牙肉白的，这牙啊，当然是些 soft power， 表表呢这个，表表呢黏那么好，这个没洗那么好，这个呢就那肉在这哈，六年顶没皮肉，啊，面筋空阿筋的六七六牙，这个呢就那顶的一样没胡搞阿啷个，六年顶没吃。吃到过来别别，这个呢，就那罗六里呢十三年的呀嘛，就那罗老家几天嘛，就那罗端了楼下的母几天嘛，就那多嘞，再嘞就那外阿西的，说了帮啥没有好办呢？就那张对的把没来不，对吧？都看没要不，就那也就没张对的嘛哩。去年你的六里都看样的，别细看你的六里，不管上辈看你的六里，偏比罗在蹲家不阿西家不，是的。大麦的牙骨肉好比了，这牙骨肉熬面的吃，鲜美的。哎，那个罢了，六年顶没钱啊，得哒。可多也得哒的嘛，六年顶没钱过，爱啥呀个黑啥个酒店好他的。就那罗旁边的故事罢了，就那罗旁边说了，得看可多过来。都过来也得哒的嘛，就那罗，阿拉里个就那罗对呀的。阿拉讲，你看看到个，就那罗古阿伯的，第六年顶没钱收了个，明个啦，包呢不得的，阿也不得，那么的，那么你讲到你看看到也得打听嘛，就那罗六年顶没钱的时候，不老老阿们嘞，这六年顶没钱那个，你吃了饭没不着，没人空的，过门那账里顶没标的，过多了账里少不着不漏的，都是把我们骗到的，但还没得拍个白嘞，得压着拍过去的。这样子都好了，这样子就是适应你了。这边看马路嘞，别细看你，随便你来路的，阿牛来路的个，拍马你了，没瞧了，没瞧不着，没拍死了，没打着。大家六年都没钱耶，崩解，就那路个来路路压的，哎呀，阿拉讲得看看到个，起码得十几一年的生的过程嘛。我特别个订阅参加了，我参加你参加了，把你看没嘞？我的六年题目你吃到谁的保险？哎，六年题目说的啥个嘞 ？Proud 说的，啊，过来就那表嘞，六年题目去。那看看那个，我讲了六年题目嘞，你那里我是麻烦你参加吧。但你要是看到那就那罗对呀的六年顶没钱个，就那罗的阿龙个顶住了压的哎呀，晓得。Gentleness is something we can learn from the Lord Jesus。哎，就那罗六年顶没钱是了罢嘞，就那罗弟弟。咱们六年顶没钱啊，就阿罢嘞，刚起名个来的罢嘞，就那罗弟弟。咱们六年顶没钱呀，得十天嘛。等有了压的，哎呀，不晓得。这个呢，就那路平安的看个，就阿木个等有些钱呢。第一把就那路平安的看，就那阿多起码阿多把平些钱来是吧？谁收你的，身上你的，手掌你的是喏，没说就那不要钱呢。平安的看个，女人等没钱个，看到这样的等有些钱呢。God wants you to learn gentleness from the Lord Jesus Christ。这个呢。看到街头没人恐怖，没恶怖，过多的账单的账没表不，
တရားတဲ့လမ်းကိုလိုက်မယ်တရားကိုတော့ပြောမယ်တရားအောင်စီရင်မယ်အားနေတဲ့လူတွေလူတွေကတင်သေးတဲ့လူတွေကိုဖေးမသွားမယ်မဖြတ်စီးပဲနဲ့အဲ့လိုကျွန်တော်တို့တင်ယူရမယ်တင်ယူလို့ရတဲ့ဟာနီးခံကြလို့တင်ယူကြပါတဲ့တနည်းအားဖြင့်ပါဝင်လဲနူးညံ့တင်မွေးခြင်းကိုလည်းကျွန်တော်တင်ယူဖို့ဖြစ်တယ်တင်ယူဆရာများကြီးထဲကနေကျွန်တော်တို့တင်ယူလို့ရတဲ့ဟာကဝိညာဉ်တော်ရဲ့ပဂတိအကျိုးဖြစ်တဲ့နူးညံ
ကျွန်တော်တင်ယူပြီးရင်ကျွန်တော်တို့တင်ယူလို့ရောပြီးသွားသလားမဟုတ်ဘူးပြီးသေးဘူးကျွန်တော်တို့တင်ယူရင်းနဲ့ဟိုအားရစိုက်ဖို့လိုသလားကျွန်တော်ကဘယ်လိုတင်ယူမှာလဲကျွန်တော်တင်ယူတဲ့နေ့တစ်ခုတိမိုသေအခန်းကြီး 6:17မှာရှင်ဘောလူကနေပြီးတော့သူ့ရဲ့ဝိညာဉ်ရေးတားဖြစ်တဲ့တိမိုသေကိုသူအကြံပြုလိုက်တယ် soma like pastor တယောက်ဖြစ်လာပြီအမှုတော်ဆောင်တယောက်ဖြစ်ပြီဘဝမှာခရစ်တော်ရဲ့နောက်ကိုလိုက်မယ်ယုံကြည်သူတဦးအနေနဲ့ခရစ်တော်နောက်ကိုတက်စာရှိရှိလိုက်တော့မယ်ဟဲ့ဆိုလို့ရှိရင်လောက်ရမယ်အရာအခန်းကြီး 6:17မှာသုံးဖြစ်၍အိုဖျားသခင်ရဲ့လူသည်သည်ထိုအပြစ်များကိုကြည်ရှောင်လောနံပါတ်1ကျွန်တော်ရှောင်ရမယ်ဟာကအပြစ်တွေအားလုံး မကောင်းတဲ့အရာတွေအလုံးရှောင်ရမယ်ဒုတိယလောက်ရမယ့်အရာကဖြောင့်မတ်စွာကြင်ချင်းဖျားဝဲနိုင်မွေလျော်ချင်းယုံကြည်ချင်းချက်ချင်းတိခံချင်းနုညံ့တည်မွေ့ချင်းတို့ကိုမှီအောင်လိုက်တော့ကျွန်တော်တို့ဆွတ်လွှတ်ပြီးဒီကနေ့ကျွန်တော်ယုံကြည်သူတွေအားလုံးကမှီအောင်အာရပါရရာထုံးပြီးမှီအောင်ဆုတ်ကန်လို့ရအောင်လိုက်သွားရမယ့်အရာရှိတယ် အဲ့ဒီအဲထဲမှာတစ်ခုကတော့နုညံ့တင်မွေချင်းကြည့်နုညံ့တင်မွေချင်းကျွန်တော်တင်ယူတယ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 ်ခရစ်တော်ရဲ့တက်တာထဲကနေတင်ယူတယ်စံစာတွေကနေတွင်စီချက်နေတင်ယူတယ်ဒါပေမဲ့တင်ယူပေမဲ့ဒီတိုင်းပဲကျွန်တော်တို့ထားခဲ့လို့မရဘူးတင်ယူပြီးတဲ့အမှုကိုကျွန်တော်မလုပ်ရမလဲမှီအောင်လိုက်ရမယ်မှီအောင်လိုက်ရမယ်ဆိုတာကကျွန်တော်တို့ကကျွန်တော်တို့အသက်တာထဲမှာအဲ့ဒီဟာကိုက
တဲ့ခါကျရင်ကျင့်သုံးမယ်ဒါကြောင့်နှူးညံ့တိမျိုးချင်းတို့ဒီခါကျွန်တော်ရဲ့ဟိုလှုပ်ဖို့ကန်ဖက်စီယာဓမ္မတွေနဲ့စကားပြောတဲ့ခါကျရင်ကျွန်တော်ကျင့်သုံးမယ်ဒီခါတော့နှူးညံ့တိမျိုးချင်းကိုကျွန်တော်ရဲ့ဒီမိဘတွေဆွေမျိုးတွေနော်အဝေးကတကယ်ချင်းနေဟာအခုကကျွန်တော်တို့ရဲ့ member တွေဒီရချောင်းသူချောင်းသားတွေအများကြီးအများကြီးပဲမယုံကြည်သူယုံကြည်သူတွေနဲ့ဆက်ဆံစကားပြောတဲ့ခါမှာဒီတခါတော့ကျင့်သုံးမယ်အာညအောင်လိုက်ပါညအောင်လိုက်ပါဆိုတော့စကလုံးကတနည်းအားဖြင့်အမိအယဖိုင်းပြီးတော့ထိန်ချုပ်လိုက်ပါဆိုတော့တော့အဲ့ဒီစကလုံးကဘယ်ကနေလာလဲဆိုတော့နှိပ်ဆက်ပါဆိုတော့စကလုံးကနေလာတယ်ကြည့်လူတယောက်ကိုကျွန်တော်တို့နှိပ်ဆက်ခြင်းနဲ့နော်အနိုင်ကျင့်ခြင်းနဲ့ဆိုရင်ကျွန်တော်တို့နိုင်မှအနိုင်ကျင့်လို့ရတာမနိုင်တဲ့လူကိုအနိုင်ကျင့်လို့မရဘူးနှိပ်ဆက်လို့ရတာနှိပ်ဆက်လိုက်ပါတဲ့ဒီနေ့အဖြစ်နှူးညံ့တင်မွေးချင်းကိုခမရရဲ့တက်တာထဲမှာနှိပ်ဆက်ပါတဲ့ပြောချင်တာကနှူးညံ့တင်မွေးချင်းကိုခမမိတ်ဆွေကအနိုင်ယူလိုက်ပါအပြစ်အပိုင်ချုပ်လိုက်ပါအသက်တာထဲမှာအပြစ်ဝါရှိပါစေဆိုပြောဆိုတဲ့သဘောအဲအကြောင်းဆရာကြီးယူတယ်ကမြည်အောင်လိုက်လို့လို့ပြောတာတော်တော်ကောင်းတယ်ကျွန်တော်အသက်တာထဲမှာနှူးညံ့တင်မွေးချင်းကကျွန်တော်တို့တင်ယူလာပဲရှိသေးတယ်အခုအပီးအပိုင်မပိုင်သေးဘူးအပီးအပိုင်ပိုင်ပြီးတော့မှသူ့ကိုကျွန်တော်တို့ချုပ်ထားပြီးတော့မှကျွန်တော်တို့အသက်တာထဲမှာကျွန်တော်တို့ကျင့်သုံးနေဖို့ဖြစ်တယ်ဒီကနေ့ကျွန်တော်တို့ယုံကြည်သူတွေအနေနဲ့ဘေသနီအသင်းတည်သင်သားတွေနဲ့အနေနဲ့ဖခင်သခင်ကိုချစ်မြတ်နိုးတဲ့ကျွန်တော်တို့အားလုံးအနေနဲ့ဒီကနေ့နှူးညံ့တင်မွေးခြင်းဆိုတာကကောင်းကြီးမင်္ဂလာနဲ့ဆက်ဆက်တဲ့အရာဖြစ်တယ်နံပါတ်၁ရှမသက်၅ရှမသက်၁၁စနစ်တို့ကိုဖတ်တဲ့ခါမှာသူတပြည့်စနစ်ကိုဖတ်တဲ့ခါမှာတခင်ခရစ်တော်ရဲ့တက်တာထဲမှာကျွန်တော်တို့နှူးညံ့တင်မွေးအောင်ကျွန်တော်ဘလို့နေရမလဲလို့ကြည့်ချင်းခရစ်တော်ရဲ့တက်တာထဲမှာကျူပင်ဒီကိုမချိုးဘူးမိခိုးပဲရှိနေတဲ့မိစာကိုလည်းမတတ်ဘူးเนาะသူဓမ္မနဲ့လည်းမငင်းခုန်ဘူးဖြစ်အောင်ပြီးတော့လည်းမပြောဘူးတရားတော်တော့ဟောတယ်တရားကိုတော့စီးရင်ကြည့်အဲ့ဒါကိုကျွန်တော်တို့ကဘလို့ခေါ်လဲဆိုတော့ဟိုပျော့ပြောင်းခြင်းမဟုတ်ဘူးအဲ့ဒီဟာက
is soft power. Power. ပြောတော့ပြောတယ်နှုတ်ညံ့တဲ့သင်မွေတဲ့အတိုင်းဘာဖြစ်လဲတရားဆက်လက်ပြီးတော့စီရင်တယ်ပါဝါမှန်မှန်ကန်ကန်ဆက်လက်နေတယ်ပါဝါပြောတော့ပြောတယ်သူစကားပြောတဲ့အတိုင်းလေးတွေသူတရားဟောတဲ့ပုံစံတွေသူစကားပြောတဲ့အမှားမှန်ခွဲခြားတဲ့ပုံစံတွေပြောပြောနှုတ်ညံ့သင်မွေတော့ညားလဲပဲမကြမ်းတမ်းတော့ညားလဲပဲဘာလို့လဲတရားအတိုင်းမဲ့နေတယ်တရားအတိုင်းမဲ့စီရင်တယ် It's power. ဆော့ဖ်ပါဝါဖျားသခင်ကလည်းနေစေချင်တယ်အဲ့ဒါဒီကိုဘုရားသခင်ခရစ်တော်ဆရာနေအငယ်17ထဲမှာရှင်အကြီးရှင်မသက်17ထဲမှာကျွန်တော်တို့အဲ့ဒါကိုတင်းယူစေချင်ကျွန်တော်တို့တည်တည်မောတဲ့အခန်းကြီး6ထဲမှာဆိုလို့ရှိရင်တော့အဲ့ဒီဟာကိုကျွန်တော်တို့အမိအရာဖိုင်းပြီးတော့ကျွန်တော်တို့ကိုယ်တိုင်ကနေပြီးတော့နှိပ်စက်နိုင်တဲ့ level ထိ ကျွန်တော်ကျင့်ပိုင်များဆိုတာကနှုတ်ညံ့တင်မွေခြင်းဆိုတဲ့စိတ်နှုတ်ညံ့တင်မွေတဲ့စိတ်မှာပါပဲနဲ့နှုတ်ကပတ်တော်ကိုနားထောင်တဲ့အခါမှာအထူးသဖြင့်တရားတွေကိုနားထောင်တဲ့အခါမှာတကယ်အကျိုးမရှိဘူးကျွန်တော်တို့ရဲ့အသက်တာထဲမှာကျွန်တော်ဒီဟာလေးကိုတော့အမြဲတမ်းကျွန်တော်သတိရတိုင်းအားပေးခြင်းနဲ့အဲ့ဒါကပါလဲဆိုလို့ရှိရင်တော့ရှင်ယာကုပ်အခန်းကြီး1အငယ်23ထဲမှာ ဒါကကျွန်တော်ရဲ့အသက်ဆွဲကျွန်တော်ရဲ့တကယ်ဆွဲလိုက်တဲ့ကြံပိုက်တစ်ခုကျွန်တော်အသက်တာကိုဟိုတော်တော်များများဆင်ခေါ်သွားတဲ့ကြံပိုက်တစ်ခုလေးပါတိ၂၂တိထဲမှာရှင်ယာကုပ်ထိုးကြောင့်ခတ်သိမ်းသောညစ်ညူးခြင်းမနာလိုစိတ်လွန်ကျူးခြင်းကိုဖယ်ရှားရွေ့တင်းတို့စိတ်ဝိညာဉ်ထဲ၌စိုက်ပျိုး၍ကယ်တင်နိုင်သောနှုတ်ကပတ်တရားကို နုညံ့တင်မွေတော်စိတ်နဲ့ခံယူကြလောကျွန်တော်အဲ့ဒီဟာလေးပါနှုတ်ကပတ်တရားကိုနုညံ့တင်မွေတော်စိတ်နဲ့ခံယူကြလောကျွန်တော်တို့ကျင့်ဖန်များစွာကကျွန်တော်ရဲ့ဟိုတုန်းကအတ္တတာမှာဆိုလို့ရှိရင်ကျွန်တော်ကနှုတ်ကပတ်တော်ကိုမေးခွန်းနေပဲမေးပြီးတော့နားထောင်မတင်ကာပြီးတော့မယုံကြည်ပဲနဲ့နားထောင် ဝေဖန်တုံးတက်ခြင်းပြီးတော့နားထောင်တကယ်တော့ရှင်ယာကုပ်ကပါပြောလဲမဟုတ်ဘူးကယ်တင်နိုင်တဲ့နှုတ်ကပတ်တရားတွေကိုလူတွေကဟောနေတဲ့ချိန်မှာဘယ်လိုနားထောင်ရမလဲနုညံ့တင်မွေတဲ့စိတ်နဲ့ခံယူပါခံယူလိုက်ပါကြိုးဆိုလိုက်ပါတဲ့ခံယူပါဆိုတာကြိုးဆိုလိုက်ပါ welcome it or receive it with the spirit of meekness နုညံ့တင်မွေခြင်းစိတ်နှလုံးနဲ့ခံယူပါဒီကနေ့ကျွန်တော်တို့အသက်တာထဲမှာလေနှုတ်ကပတ်တရားပတ်တိုင်းပတ်တိုင်းကျွန်တော်တို့ကြားတဲ့အခါမှာကျွန်တော်တို့တမန်ကျမ်းစာတွေဟောပြီးတော့ Bible study ကျွန်တော်တို့နာနေတဲ့အခါမှာကျွန်တော်တို့ရဲ့စိတ်နှလုံးကနုညံ့တင်မွေတဲ့စိတ်နဲ့ခံယူဖို့အင်မတန်ရည်ကြီးတယ်နုညံ့တင်မွေတဲ့စိတ်နဲ့ကျွန်တော်ချင့်ကပ်ပြီးဟေးဆိုလို့ရှိရင်ဘုရားသခင်ကလည်းကောင်းကြီးပေးမယ် ကျွန်တော်တို့ဂျင်ဖန်များဆိုတာတာဝန်အရဖတ်တာတာဝန်အရနားထောင်တာတာဝန်အရခံယူတာဒါမှမဟုတ်မယုံသင်္ကာရှိပြီးတော့နှုတ်ကပတ်တော်ကိုတယောပြီးတော့နှစ်ပေါင်း2000 3000ကြာပြီးတော့နှုတ်ကပတ်တော်ကဘယ်လိုလုပ်ပြီးတော့ဒီကနေ့ကျွန်တော်တို့ခက်ကာလနဲ့စီလျော်မလဲဆိုပြီးတော့တန်တရားစိတ်တွေနဲ့ကျွန်တော်တို့ကနားထောင်တယ်ဒီကနေ့ကျွန်တော်အတွက်ဘုရားသခင်ကအသုံးပြုမဲ့နှုတ်ကပတ်တော်ဘုရားသခင်ကျွန်တော်တ
ဒီကနေ့ကျွန်တော်တို့တက်တာထဲမှာအဲ့ဒီခြေလှမ်းတစ်ခုတော့အားလုံးလှမ်းစစ်ချက်ဘုရားသခင်ကတန်ရှင်သောဝိညာဉ်တော်အဖြစ်ကျွန်တော်တို့ကိုပေးတဲ့ဝိညာဉ်တော်အတီးဖြစ်တယ်တို့တော့ဝိညာဉ်တော်အတီးဖြစ်ရတဲ့ဘာဖြစ်လို့ဆရာကကျွန်တော်တို့စူးစမ်းပြီးတော့မှဒီဟာကိုပြုစုပြုထောင်ဖို့လိုသေးတယ်လေဆရာရေ ခရစ်တော်ကတော့ပြောပြီးပြီခရစ်တော်တက်တာထဲမှာကျွန်တော်တို့တွေ့တယ်ခရစ်တော်တက်တာထဲမှာတင်ယူဖို့လဲဆရာကဘာဖြစ်လို့ပြောနေတယ်လဲကျွန်တော်တို့အသက်တာထဲမှာနိုင်နိုင်နှင်းနှင်းထိမ့်ချုံနိုင်ဖို့နော်တိမောသေထဲကလည်းဘာဖြစ်လို့ဆရာကပြောနေတာလဲ
Babilo digene jono no kapato tiana nere amutoma. Nunyan timure sine kanjubo siaga babilo tight tone dele. Winyan oya a tea upon solution babilo allo a shop. Tubadadu, machidele. Mikumilo yar. Winyan oga dilo. Winyan oga jono rogu at that hema. D a tea upon go tea sail, pine. Dabi met to blow low letilla. Genorogo, u sound beer of tea sail. Genoro atadago, bubi in beer of tea sail. Genoro baluamele. Do ya u sound moody kanjuniyama? Jikrian teta suraga, walk. Shaolan chenteta. Shaolan is suraga genoro galeri. No? A good genoro galeri who a go tande yen yi lace or loshi. A qua lime shout at him. Sharuya Dali solution, hold a lot of us or Jonathan Bochalo Mosomo. Jono, pure of your maid, do me marry a la Kunda Basipo. Udonea, Aurora Le, Depo La Leda. Aurora Runa, Jonoros Gabio Rechema. Aurora, piano made it. Piano made lo bureau, Aurora, to my Sabine Pala. And I go tang there. Do piano me lubber on the car and Sabine Jo Mabiro. The car and Libore, Katie. Oh, General Topang, Katie. General Too Chita, I'm on a hair. The killing Mara di Galega, who don't want to land on a shop at a glee. Kuroba Pilale, Sabinjo, Ma Biroma. Do Mario, like booted. Wow. General Crean, that I let you do. She lines out and put a son's up here, Peter. I met no other things you want. ພະຍາທະຄິນຈົນເຮົາເລັດດີຊີຍໂອກັນປີໂຕມາຈົນເຮົາຕະພີປີລະຕິນໄປໄດ້ມາຈົນເຮົາວ່າລະຊောက်ຖ້າຍາມເອີ້ລະຈောင်းຕິນຢູ່ພຸດລູລະເອີ້ລະຈောင်းຈົນເຮົາຍັດຕັດຕາແດມາໂຈສານປີໂຕດີນຸຍັດຕິມືຊິນກໍປິຊຸປິຖອງບໍ່ລູ Spirit ວິນຍານໂອກາ When you know, do a seamer came at Doram Hobu, the child of Lysha Elumia. When you know, do a seamer kind of panyana laretre, do a near man and laretre, near madan shall land up at Jonoroga, then you are Galili ghetto. I met an agia, Tante Lelo. No, Sabino, my Mabiroma, General, Lysha at the book of Sella. Now behind the Kajiro Chimone, Tante at that little General Chido. I do to know the Cabore. Need to get Limalola. Need to get a girl on the Lima Wulu Jare. The Fimo, Lobure. Tak tak on the Fimo, Lugin of Bureau. Fime? Lima Red. To my Lugure. Mitlo Pocacom Lopi. Do a loose hurry. Macone Luri, Matiana Luna. Ma to Rune, Mimo Pupure. Ajonga, Lima Re, General Lima Re, Lugure. Ayan the Bojar. Do Jira Salanti cannot pet you. General Dom Yaga Salanti, don't lay call out, say call out Peppy, Machin dear. So, the Ganajan of Babiochin as well. Line shouted at that, shout line at that. General Dickin, that's no win, you know, Yania man, a shout line at that, Muga, things you put loot. Chichin, Kwa Abine, shout line, loot, Mayaretra, Manai letter, Matadetra. When you know your Dundin Shin, Usong Shinko Kanji Biro, things you need put loaded. Duga Eddie a Digo, Genorogo, Mabira Mahobu, Eddie a Swansari, Ah Longa, Ditema Shibida. Other don't you can name Missouri, Ah Long, Genodiniani, Abich and Aga. Di Nunya, Timuchin, Suraga, Digane, Genoro de Tema, Digabe, things you yame, oh, a gentila, the coop said, eh? Genoro, Godanga, Piatakin, Tatami Mia Bibi. Piatakin, Chibiro, Richard, Tatami Mia Bibi, Piatakin, yet. A chin, go Genoro, the name of the knee, Paul Sampo and Dre, Dihago, Busu Buton Jaya. Then you bureau to know that at Emma, Chindon Jaya, a two the pit, book a bed on a better line. Nunya, the Muida Sine, can you Jaya, look, Abichimare? Nunya, the Muche, Nunya, the Modo, the Mingala Shide, so that. ခရတော်ရဲ့စကားနဲ့အညီနှွညံ့တင်မွေးပြီးတော့မှမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေလို့အားလုံးအတွက်ဒီနေ့ကနေဆုမွန်ကောင်းတောင်းပေးပါတယ်ဘုရားသခင်ကောင်းချီးပေးပါစေ